TNN တွေ AA တွေ MNDA တွေကြာဆုံးကန်းရောက်သွားပြီတက်မတော်ကဘယ်တော့မှမကြာဆုံးဘူးတက်ဖော်တော်ပေးလိုက်တဲ့လူတွေကပေါ့ကွလွတ်သွားတယ်ခင်ဗျားတို့ရကြရမရှိအောင်ဟိုတလိဆန်တကောင်တဲ့တော့တမမရှိလောက်ပြောပြတာခင်ဗျားတို့မဟာဗိမာန်တော်ကြီးမှာကျင်းပပြစ်လို့ရနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌဘိုးချုပ်မှုကြီးမင်းအောင်လှိုင်နဲ့ဇနီးတော်ကျူကျူလှတို့တက်ရောက်ကြီးညိုပြီးဝါစုတင်ကန်းနဲ့လူပွဲပစ္စည်းများဆက်ကက်လှူဒန်းကြပါတယ်ဟယ်လိုအားလုံးပဲမင်္ဂလာပါကျွန်တော် Happy Music ရဲ့ YouTube Channel Page ကနေပြန်လည်ပြန်မှဆက်လိုက်တယ်ကျွန်တော်ခုချိန်မှာတော့ဇူလိုင်လ18ရက်နေ့ဘုဒ္ဓဟူးနေ့ညနေပိုင်းအထူးသတင်းကောင်းများကိုကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ကျွန်တော်တင်ဆက်ပေးချင်တဲ့သတင်းကောင်းကတော့ကျွန်တော်ဒီနေ့မှဆိုရင်မကွေးတိုင်းညံမြို့နယ်တွင်းမှရွာပြူစော်တီစကမ်းမှာထွက်လာတော့ချမ်ပါစစ်တပ်စစ်ကြောင်းကိုတိုက်ခိုက်ခဲ့ရာခဲယန်းရိတ်ခါများတင်းစီရရှိကြောင်းမြိုင်ပကဖမှတာဝန်ရှိသူတဦးကပြောကြားလိုက်သည်ဖြစ်ပါတဲ့ယနေ့ဇူလိုင်လ18ရက်နေ့နာနဲ့2နာရီခန့်အချိန်တွင်တကြိမ်နာနဲ့5နာရီခန့်တွင်တကြိမ်တွင်းမှရောပြူစော်တီစခန်းမှထွက်လာတော့အချမ်ပါစစ်တပ်စစ်ကြောင်းကိုတိုက်ခိုက်ခဲ့ရာအချမ်ပါစစ်သားပြူစော်တီများထိခိုက်သေးဆုံးမှုများစွာဖြင့်တွင်းမှရွာတွင်းသို့ပြန်ဝင်သွားကြောင်းသိရှိရသည်ဖြစ်ပါတဲ့ဒုတိယသတင်းကတော့ကျွန်တော်ဒီနေ့မှရခိုင်ပြည်နယ်ရဲ့သတင်းကောင်းကိုကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတဲ့ရခိုင်ပြည်တန်းတွင်းမြို့ကိုအေအေကတင်ပိုက်ထိန်ချုပ်လိုက်ပြီဖြစ်ကြောင်းဒေသပြည်သူတချို့နဲ့စည်ရည်တင်းရင်းမြစ်တချို့ကပြောကြားလိုက်တာဖြစ်ပါတယ်။ရခိုင်ပြည်တန်းတွင်းမြို့ကိုအရခတ်တော်အေအေကတင်ပိုက်ထိန်ချုပ်လိုက်ပြီဟုတန်းတွင်းဒေသခံများကပြောဆိုလိုက်ပြီးတန်းတွင်းမြို့ပေါ်တွင်ရှိနေသည့်ပိမိနေသည့်ဒေသခံများကိုကယ်ထုတ်နေကြောင်းသိရှိရသည့်ဒေသခံတအူကပြောလိုက်တာကတော့တန်းတွင်းမြို့ပေါ်မှာတော့အေအေတပ်မတော်လုံခြုံရေးယူထားတယ်လို့ပြောတယ်။မြို့ထဲမှာတော့စစ်သားတွေတော့မရှိတော့ဘူးဟုဒေသပြည်သူတအူကတော့ပြောကြားလိုက်တာဖြစ်ပါတယ်ရခိုင်ပြည်နယ်ကိုအေအေကတော့ကောင်းကောင်းထိန်းချုပ်နိုင်ပြီဖြစ်ပါတယ်အင်မတန်မှသတင်းကောင်းဖြစ်ပါတယ်ဆက်လက်ပြီးမှကျွန်တော်ဒီနေ့မှဆိုရင်မန္တလေးတိုင်းတောင်တော်မြို့နယ်တွင်အချမ်းဖတ်စစ်တပ်တပ်ဆွဲထားသောနေရများနှင့်ထောက်ပို့ကားတစ်စီးကိုတိုက်ခိုက်ခဲ့ရာခမရ15မှဒုအရာခံဘူးများအပါအဝင်စစ်တုံးပန်း14ဦးကိုလက်နက်ခဲယမ်းများနှင့်အတူဖမ်းဆီးရှိကြောင်းမြင်းချယ် Crime အမှတ်3တပ်ရင် MGN District MDA 3မှတော်လိုင်းသတင်းရင်းမြစ်ကပြောဆိုလိုက်သည်ဖြစ်ပါတယ်ဇူလိုင်လ9ရက်နေ့ညနေ 4:45 မိနစ်အချိန်မြင်းချယ် Crime အမှတ်3တပ်ရင်နှင့်ညောင်ဦးရင်ငါတို့မှတော်လိုင်းရဲပေါ်များကတောင်တော်မြို့နယ်စကြဲနဲ့ဆောင်ရွာတွင်အထိုင်ချသက်ဆွဲထားသောစစ်ကောင်စီတပ်သား30ဦးခန့်ကိုဝင်ရောက်တိုက်ခိုက်ကာစစ်တပ်ဘက်မှထိခိုက်တိုက်ဆုံမှုရှိကြောင်းသိရှိရတာဖြစ်ပါတယ်။အင်မတန်မှတည်တင်းကောင်းဖြစ်ပါတယ်။ဆက်လက်ပြီးတော့ကျွန်တော်ဒီနေ့မှအချမ်းပါစစ်ကောင်စီကပေါ်တော့ရုတ်မှပြီးမှလာရှုစစ်ကောင်စီ၏နင်းကြိုင်စခန်းကို MNDAA ကတိုက်ခိုက်သိမ်းပိုက်ပြီးနောက်ကလေးများကိုစစ်ရေးအတွက်စစ်တပ်ကအုံပြုတ်တယ်လို့ကျွန်တော်သိရှိရတာဖြစ်ပါတယ်။ဒီတည်င်းအစုံတွေကိုကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလရှုံမြို့ကအချမ်းဖက်စကောင်စီရဲ့နမ်ဂျိုင်းတက်စခန်းနဲ့ဒီဘောမိုင်းရဲ့နေဆက်ကခလာရ23စစ်တပ်စခန်းကိုပါ MNDAA ကတပ်မှန်သိမ်းပိုက်လိုက်ပြီးစေကောင်စီဘက်ကကလေးတွေကိုစစ်သားအဖြစ်အသုံးပြုတာတွေပါရှိနေတယ်လို့ MNDAA ကတရားဝင်ထုတ်ပြန်ထားပါတယ်။ဇွန်လ14ရက်နေ့ကပဲလရှုံမြို့ကအချမ်းဖက်စကောင်စီရဲ့နမ်ဂျိုင်းတက်စခန်းကို MNDAA တပ်ကတပ်မှန်သိမ်းပိုက်လိုက်ပြီးအဲ့ဒီစခန်းသိမ်းတိုက်ပွဲတွေကနေဖမ်းဆီးရမိတဲ့စစ်သုံးဘန်းတွေတဲမှာအသက်18နှစ်တောင်မပြည့်သေးတဲ့စစ်ကောင်စီတပ်ကကလေး3ဦးပါဝင်နေတာကိုတွေ့ရတယ်လို့ MNDAA ကနေတပ်ပုံတွေနဲ့တကွထုတ်ပြန်ထားပါတယ်။ဒါပြင်လက်ရှိလရှုံမြို့စစ်ပွဲစုံအတွင်းကနေစစ်ကောင်စီတပ်သားဒုတိယတပ်ခွဲမှုတဦးအပါဝင်စစ်သုံးဘန်း32ဦးကိုလည်းအရှင်ဖမ်းဆီးရမိထားပြီးဒဏ်ရာရတဲ့စစ်သုံးဘန်းတွေကိုတော့လူသားချင်းစာနာမှုနဲ့အတူဆေးဝါးကုသမှုတွေလည်းပိတ်အပ်ထားတယ်လို့ MNDAA ကဆိုထားပါတယ်။တစ်ဖက်မှာလည်းဇလိုင်လ15ရက်နေ့ကပဲတီဘောနဲ့မိုင်းရဲ့မြို့အဆက်မရှိတဲ့အချမ်းဖက်စစ်ကောင်စီရဲ့ခလာရ23တပ်စခန်းကိုပါကိုကန် MNDAA တပ်တွေကတပ်မှန်သိမ်းပိုက်ရရှိထားပြီလို့သိရပါတယ်ခင်ဗျ MNDAA ကတော့သိမ်းပိုက်မှုတွေပေါ့နော်ပြင်းပြင်းထန်ထန်ပြုလုပ်နေပြီဖြစ်ပါတယ်ကျွန်တော်တို့ online တပ်ဖွဲ့တွေအတွက်အင်မတန်မှတည်င်းကောင်းနေဖြစ်ပါတယ်ဒီအချမ်းဖက်စစ်ခွေးတွေကပေါ့နော်အခုချိန်မှာကလေးတွေပါသူတို့ကစစ်မှုထမ်းဖို့ခေါ်နေတယ်လို့ကျွန်တော်ကြားရတဲ့အတွက်အင်မတန်မှလည်းကျွန်တော်ဝန်းနေတာဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့ဒီနေ့မှာအာရခတ်တတ်တော် AA မဆာတော်လိုင်းတပ်ဖွဲ့များကိုစစ်ဆုံးရှုံးပြတဲ့နောက်ပိုင်းမှာဘောမဇော်ဘုံဟင်ကတော့ပောက်ကွေးပြီးမှသူကတော့ဘာတွေပြောတော့လဲဆိုတော့ TNLAPDF MNDAA အရာကတတ်တော့အဲတို့ကြက်ဆုံခန်းရောက်လာမယ်တဲ့ဆိုတော့သူရဲ့ပောက်ခွေးတန်လေးကိုနားထောင်ကြည့်ကြရအောင်နော်နော် TNN တွေ AA တွေ MNDA တွေကြက်ဆုံခန်းရောက်သွားပြီဘာလို့လဲသိလားမင်းတို့ကဒီမြေဒီနိုင်ငံဒီတောတောင်ဒီတဘာဝမှာကြီးပြင်းပြီးဒီမြေမှာနေဒီမြေကနေပောက်တဲ့ဆိုင်းရီတဘာဝကိုစားပြီးတော့မှဒီနိုင်ငံကနော်နိုင်ငံတော်ကိုကာကွယ်နေတဲ့ကချင်ကရားကရင်ချင်းဗမာမွန်ရခိုင်ရှမ်းဖွဲ့စည်းထားတဲ့ကမ္ဘာတော်ကိုမင်းတို့ကပြန်ပြီးတော့မှတိုက်လို့မင်းတို့ကမှတိုင်းပြည်ပေါ်မှာတစ္ဆာဖောက်လို့မင်းတို့ကြဆုံကန်းကမကြခင်မှာရောက်လာလိမ့်မယ်မေယုံကြည့်ထားဟုတ်ပြီလားနော်အဲ့တော့ကြတော့မင်းတို့လူမျိုးလူတွေမှာမကြဆုံရင်ကြဆုံစရာအကြောင်းမရှိဘူးတက်မတော်ကဘယ်တော့မှမကြဆုံဘူးငါတို့ရုပ်ကိုကြည့်ဒါလုံးဝပုံမှန်ရုပ်ပဲလုံးခွေးရုပ်ပေါက်နေရဲ့မှာဟမ်မင်းတို့ကြောင့်တိုင်းပြည်ပျက်စီးတာ
မင်းတို့ဖြည့်စည်းလို့အဲ့တော့မင်းတို့လူရုပ်ပေါက်သေးလားမင်းတို့ကြည့်ကြည့်ကျော်တလင်းတို့ကြည့်လိုက် MRDB ဘိုးကရုံးနဲ့တောထဲမှာလက်သေးထဲမှာကြီးတွေနှကမ်းမွေးတွေဖြူအားသပင်းတွေရှေးလင်းလင်းဆိုလဲဟိုဒီခိုခိုနဲ့ဒီပြူးလွင်နဲ့နွားနှုတ်ပို့တဲ့ကလာမှာမင်းတက်တာသေးတယ်ဟာဒီတော့မိုက်ရိုင်းနေတော့တော်တော်မိုက်ရိုင်းနေမြန်မာနိုင်ငံမြေပုံထဲမှာရှိတဲ့လောက်ကင်မြို့ကိုလောင်နေပြီမြန်မာမဝင်ရဘူးဟုတ်လားမြန်မာမဝင်ပါဘူးကချင်ကရားကရင်ချင်းဗမာမော်ရဲတခိုင်းရှမ်းနေပူပေါင်းပြီးတော့မှဖွဲ့စည်းလာတဲ့ဖက်ဒရယ်မြန်မာတပ်မတော်ကလင်းရင်လာလို့ရတယ်လေကျင့်တတ်လားအခုရှောင်နေရပြီမဟုတ်လားဟမ်အခုရှောင်နေရပြီမဟုတ်လားခြေပြက်လက်ပြက်တွေနဲ့ဘဝတွေတွေ့ရအောင်မယ်ဒီတိုင်းပြည်အေးချမ်းသွားလို့ရှိရင်ငါတို့ကဟဲ့အောင်ဆင်ဘဝလူပဲနော်မင်းတို့ဘဝတွေပျောက်သွားမှာကဲကျွန်တော်ဒီမှာဘောဟင်းကိုကျွန်တော်ပြောချင်တာကဘူကဆစ်ရှုံပြီးတဲ့နောက်ပိုင်းမှာနည်းနည်းတော့ကောက်နေပြီထင်ပါတယ်ဆိုတော့စေးတောက်ဖို့မမေ့ပါနဲ့လို့ဘောဟင်းကိုကျွန်တော်ပြောချင်တာဖြစ်ပါတယ်ကဲဆက်လက်ပြီးတော့ကျွန်တော်တို့မနေ့ကပေါ့နော်ဒီနေပြည်တော်မှာအေလာလေတက်ကို drone နဲ့ပစ်ချတိုက်ခိုက်ပြီးတဲ့နောက်ပိုင်းမှာဘောမကျော်မျိုးမင်းနဲ့ဘောမကျော်စုရုပ်ကဘာတွေပြောတော့လဲကျွန်တော်နားထောင်ကြည့်ကြရအောင်နော်အေလာလေစိတ်စီကို short drone နဲ့လေစိတ် pro area တွေကိုနော် pro area တွေ short drone နဲ့ပစ်တယ်ပစ်လိုက်ကတော့ transio ရဲ့ကိုနှလုံးကြတယ် transio အပြင်ကိုအပြင်ကိုနှလုံးကြတယ်အထက်ကိုနှလုံးကြတယ်စူပေါင်း short drone လေးလုံးနဲ့ပစ်ခဲ့ရတယ် short drone ကကြလေးလုံးဆိုတော့နေပြီးတော့မှ short drone တွေပစ်ကုန်ပြီဆိုပြီးတော့လန့်ကုန်ကြအောင်ပဲနော် short drone ပစ်တဲ့ကိစ္စကတော့ပြီးသွားတော့မရဘူးပေါ့ဗျာဟုတ်ကဲ့ပြောပါ short drone ပစ်လိုက်လို့နေပြီးတော့ယူ PDF တွေတက်သိမ်းနိုင်ပြီလားဆိုတော့မဟုတ်ဘူးပေါ့ဗျာသို့တော့ကတော့အဲ့ဒီဘယ်သူပစ်တာလဲဆိုတဲ့ဇာတ်လမ်းတော့အစိုးရတော့တောင်းရှိပြလိုက်ရတော့ gate ဒီမှာခင်ဗျားတို့က9000 10000လေးကိုမြင်ပြီးတော့တောင်းပြီးတော့အဲ့ဒါလေးလောက်ကို9000 10000တော့ကျွန်တော်ပြည့်ပြောတာများပါတယ်ဗျာ10000လောက်နဲ့ပတ်စံ10000လောက်နဲ့ဆိုရပါတယ် gate ဒီမှာအဲ့တော့အဲ့လိုဒီပတ်စံတွေယူပြီးတော့ပျော်မနေကြပါနဲ့အဲ့ဒါပျော်ရမယ့်ကိစ္စမဟုတ်ဘူးခင်ဗျားတို့ပတ်စံနဲ့တံပိုးဖြတ်လိုက်တာခင်ဗျားတို့ရဲ့တံပိုးကိုတထောင်ပတ်စံတထောင်တံပိုးဖြတ်ပြီးတော့ခင်ဗျားတို့ကိုထင်သေးသွားတာပတ်စံပေးပြီးတော့ကွဲရောင်းရင်ခင်ဗျားတို့ဘာပြောလဲဆိုတော့ခင်ဗျားတို့ပွဲရောင်းရင်ဘာပြောလဲလို့ခင်ဗျားတို့ထင်လဲစကလုံးကျွန်တော်မသုံးချင်ဘူးခင်ဗျားတို့ဘဝဘာဖြစ်နေလဲဆိုတော့အဲ့ဒီပတ်စံတထောင်ပေးလိုက်တဲ့လူတွေကပေါက်ကွဲလွတ်သွားတယ်နဲ့ခင်ဗျားတို့ရရမရှိအောင်ဟိုတလိစံတကောင်တထောင်တံပိုးမရှိအောင်ပြောပြတာခင်ဗျားတို့အဲ့ဒါခင်ဗျားတို့ချုပ်ကြည့်စားကြရင်ကို့ပေးလိုက်တဲ့ပတ်စံတထောင်အဟုတ်မထင်နဲ့အဘွားကြီးလိုမထင်နဲ့ခင်ဗျားတို့ဟိုမှာပေးတာပေးသွားတာပြီးရင်ကိုယ်ကမပြောတဲ့ဟာကြီးကခင်ဗျားတို့အဲ့ဒါလေးလေနည်းနည်းလေးကြားဝင်နာတာပြအောင်ခန်းစားကြည့်လိုက်ဦးဘာလို့ပြောနေလဲဆိုတော့အဲ့ဒါကြောင့်ဒီလောက်တဲ့တော့အပြောမခံကြပါနဲ့ဗျာခင်ဗျားတို့လေကိုယ်ခုံတိတ်ကလေးနဲ့ကိုယ်နေနိုင်အောင်လောက်ကြစမ်းပါဟိုမာနာလေးရှိစမ်းပါညမန်လေးမာနာမန်လေးရှိစမ်းပါဗျာနော်ဟိုပြီးတော့အဲ့လိုကနေလွတ်သွားတဲ့ short ride ဒုံးကြီးလက်နက်ဒီခင်ဗျားအဲ့ဒါလေးကိုလောကတော်တော်လေးစိုးပါတယ်လူတက်ဒီအများကြီးဒုက္ခရောက်စေနိုင်ပါတယ်နော်ဒါသတိထားဖို့ပါဒီဒီပြီးတော့မှရှိတဲ့အီလာလေးစိတ်ပေါ့အီလာလေးစိတ်ကိုသူတို့ပြစ်တယ်ပေါ့ဗျာလေးစိတ်ဘက်ကိုပြစ်တယ်ပေါ့ပြစ်တဲ့ခါမှာဖြစ်တဲ့အခါမှာကျွန်တော်လေးစိကိုတော့မထီမအောင်အဲအနီနာဆက်ဆက်တဲ့နေရာတော့တို့ထီမနေတယ်ပေါ့ဗျာဒီအနေပြောလေးစိကတော့မကြာခဏကိုကျွန်တော်ပြစ်ခတ်ခံနေရတာဒီပြောလေးစိမကြာခဏဆိုတော့ကျွန်တော်ပြစ်ခတ်ခံနေရတယ်အထိုးတူပါပဲကျွန်တော်တို့ဒီတတဲ့ဦးလေးစိလည်းမကြာခဏပြစ်ခတ်ခံနေတယ်ထို့သောလည်းပဲကျွန်တော်တတဲ့ဦးလေးစိကိုပြစ်တာနဲ့ဒီမန္တလေးလေးတတဲ့ဦးလေးမန္တလေးတိုင်းဒေသကြီးဒီတတဲ့ဦးလေးစိကိုပြစ်တာနဲ့ဒီအီလာလေးစိကိုပြစ်တာကပြစ်ခတ်တဲ့အလုံးကြီးကပြစ်ခတ်တဲ့အချိန်ကြီးကကျွန်တော်တို့ဒီဘက်ကအီလာပုံများတယ်နေပြီးတော့အီလာလေးစိကပုံများတယ်ဗျာအဲ့လိုအခြေအနေရှိတယ်တယုံကြီးရဲ့မူဝါဒကတိတ်ကိုခင်ဗျာယုံစရာကောင်းတယ်တယုံကြီးရဲ့မူဝါဒကခင်ဗျာဒါသူတို့လက်ချက်နဲ့သူတို့ရဲ့လက်နက်ခဲအနေနဲ့ကျွန်တော်တို့နိုင်ငံသားတွေတွေးမြင်ကြနေရတာအဲ့တော့ဗျာရှင်းပါလေအကြမ်းမဲ့သမားတွေကကျွန်တော်တို့ဒီလာရှုတလုံးပြည့်ရင်ကျွန်တော်တို့ကဒီကောင်နေနေနဲ့အလုံး30ပြန်ပြည့်ရပါကျွန်တော်ဒီနေ့မှာဆိုရင်တော့ဘောမကျော်မြင့်မင်းနဲ့ကျော်စုဦးတို့ကတော့နေပြည်တော်အေလာလီတက်ကူမော်နော drone နဲ့တိုက်ခိုက်မှုပြုလုပ်တာကိုသူတို့ကတော့ဝန်ခံမှာဖြစ်ပါတယ်ကဲဆက်လက်ပြီးတော့ကျွန်တော်ဒီနေ့မှာမြန်မာနဲ့တရုတ်ကြားနောက်ဆုံးရသတင်းလေးကိုကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်တရုတ်နိုင်ငံရဲ့ဖိတ်ကြားချက်အရတွားရောက်မဲ့နိုင်ငံရေးပါတီ၄ပါတီကလက်ရှိမြန်မာနိုင်ငံရဲ့အကြက်တဲတွေကိုကျော်လွှားနိုင်ရေးဆွေးနွေးသွားမှာဖြစ်တယ်လို့ရခိုင်ဥဆောင်ပါတီရဲ့ပြည်ဥက္ကဋ္ဌဒေါက်တာအေးမောင်က CNN သတင်းဌာနကိုပြောပါတယ်ပါတီမပုံနဲ့ကြားထားတဲ့နိုင်ငံရေးပါတီတွေဖြစ်ကြတဲ့ AFP ပါတီဥက္ကဋ္ဌကြီးဥဆောင်တဲ့ပြည်သူ့ပါတီ PP ပြည်ထောင်စုကြံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDP ရှမ်းနယ်တိုင်းဒေသများဒီမိုကရက်တစ်ပါတီတို့တွားရောက်ကြမှာဖြစ်ပါတယ်အဲ့ဒါသူပြနိုင်ငံခြားရေးဝန်ကြီးသူဒီကောင်လေးပါတီကဘာဘီဟိုဆွေးနွေးပလေပို့တယ်ဒီလိုလည်းတည်နိုင်ငံရေးပါတီဒေသသက်ကတော့ဒီမှာနိုင်ငံရေးရဲ့ကြီးရင်းနိုင်ငံရေးအဖြစ်တက်ရှိအဒီထားတွေတော့ဆွေးနွေးဖြစ်ကြတယ်ဖြစ်ပါတယ်။မတူရဲ့ဒီကနေ့ဒီမှာပေါ်ဝင်ဖို့လက်ရှိအနေထားဒီမှာနိုင်ငံကြီးရင်းနိုင်ငံရေးအဖြစ်ကလည်းဘလို့ထုတ်ပြန်ကောင်းပါလေ။ဒုက္ခပါပဲဒီမှာနိုင်ငံဖြစ်ဖြစ်ပြီးဟုတ်ကဲ့ခထိုင်မှာမှလည်းတိုင်းနာများအားဖြင့်တပ်ပိုင်းဆွဲပြီးဝါနေဖို့ပြန်ဖြစ်ဖြစ်ဒီပိုင်းနဲ့သက်သက်ဖြစ်ပေါ့ဗျာ။ဒါလေးတွေကတော့ဝန်ဝန်ကြီးကိုပြန်တဘောမတူပြန်လဲလို့လေတစ်မျိုးစီနဲ့ပါတီတက်ကြလို့ဒီကောင်းစင်လိုက်သူလည်းချစ်တတ်တယ်ပေါ့။ဒီရောက်ကလည်းယူဆတာကမနိုင်ငံကြီးကြီးငါးချက်ပေါက်ပေးကဆိုကြောက်ကြဆိုကြဆက်တတ်ဖို့လက်ကဲ့နော်ဆက်တတ်ဖို့ကြားပါ
လာမယ်ဇူလိုင်20ရက်နေ့ကနေဇူလိုင်29ရက်နေ့အထိတပတ်အကြာတရုတ်နိုင်ငံကိုတွားရောက်မဲ့နိုင်ငံရေးပါတီ၄ပါတီကိုတရုတ်ကွန်မြူနတီပါတီကဖိတ်ကြားခဲ့တာပဲဖြစ်ပါတယ်။ကဲကျွန်တော်ဒီနိုင်ငံရေး၄ပါတီကပေါ့နော်ဘာလို့တရုတ်ကဖိတ်ကြားတယ်လို့ထင်လဲပရိသတ်တို့ဘယ်လိုထင်လဲ comment မှာရေးပေးကြပါနော်။ကဲကျွန်တော်ကတော့ဒီမြန်မာပြည်ပေါ့နော်ကျွန်တော်တရုတ်ကတော်တော်ကိုလွှမ်းမိုးပြီးမှမြန်မာကတရုတ်ကအုပ်စိုးချင်တယ်လို့ကျွန်တော်ကအဲ့လိုပဲမြင်ပါတယ်။ကဲဆက်လက်ပြီးတော့ကျွန်တော်ဒီနေ့မှာဆိုရင်အာနာယူမင်းအောက်လိုင်းနဲ့ဆိုဝင်းတို့အပါဝင်ကတော့ဆီရှုံးပေးတဲ့နောက်ပိုင်းမှာသူတို့ကအကြံမဲ့နေပြီးမှအခုချိန်မှာဖျားတရားတွေဆက်လက်ပြီးမှလှုပ်ဆောင်နေတယ်လို့ကျွန်တော်သိရတာဖြစ်ပါတယ်။သူတို့ရဲ့ဖျားတရားလုပ်နေတယ်ကိုကျွန်တော်ကြည့်ကြရအောင်နော်။ပြည်တော်စုတမဒမြန်မာနိုင်ငံတော်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီ2024ခုနှစ်ဝါဆိုသင်္ကန်းဆက်ကလူတန်းပွဲမှာမင်္ဂလာအခမ်းအနားကိုဒီနေ့မနက်ပိုင်းမှာနေပြည်တော်ကောင်စီနယ်မြေဥပါဒတန်းဒီဇေယျမြကြီးပြရဝန်တော်အတွင်းရှိသာသနာ့မဟာဗိမာန်တော်ကြီးမှကျင်းပပြုလုပ်ရာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်နဲ့ဇနီးဒေါ်ကျူကျူလှတို့တက်ရောက်ကြီးညိုပြီးဝါဆိုသင်္ကန်းနဲ့လူပွဲပစ္စည်းများဆက်ကလူတန်းကြပါတယ်အဆိုပါအခမ်းအနားသို့နိုင်ငံတော်တန်ခါမာနိုင်ကဖွဲ့ဥက္ကဋ္ဌရန်ကုန်တိုင်းဒေသကြီးတန်လင်းမြို့မင်းကျောင်းပထမပြန်စတင်တိုင်ပဒါနနာယကအကမဟာပန္တိတာအကမဟာတက်တမဇောတိကတစဒေါက်တာဗတ်ဒနာစန္ဒီမာပြည်ဝင်သားနဲ့နိုင်ငံတော်တန်ခါမာနိုင်ကဖွဲ့အကျိုးတော်ဆောင်မန္တလေးမြို့မစိုးရင်တိုက်သိမာနိုင်ကဓမ္မသမိတ်တိကျောင်းဆရာတော်အကမဟာပန္တိတာအကမဟာတက်တမဇောတိကတစမာဓမ္မကတိကဘဝဇနဟိတတရာဗတ်ဒနာဝါသစ်တာပြည်ဝင်သားတို့အမှုပြုတဲ့ဥပါရတန်နှင့်ဇေဒီတော်ကောပကအဖွဲ့၏ဩဝါဒဆရိယဆရာတော်ကြီးများအပါအဝင်ပင့်ဖိတ်ထားသည့်ဆရာတော်ကြီး28ပါးကြွယောက်ချင်းမြင့်တော်မူကြပြီးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်နဲ့ဇနီးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဒုတိယဥက္ကဋ္ဌဒုတိယဝန်ကြီးချုပ်ဒုတိယဘိုးချုပ်မှုကြီးဆိုဝင်ကောင်စီအတွင်းမှုနဲ့ဇနီးတွဲဖက်အတွင်းမှုနဲ့ဇနီးကောင်စီဝင်များနဲ့ဇနီးများပြည်ထောင်စုအဆင့်ပုဂ္ဂိုလ်များပြည်ထောင်စုဝန်ကြီးများနဲ့ဇနီးများနေပြည်တော်ကောင်စီဥက္ကဋ္ဌကာကွယ်ရေးဦးစီးချုပ်ရုံးမှအဆင့်မြင့်တက်မတော်ရရှိကြီးများနဲ့ဇနီးများနေပြည်တော်တိုင်းစစ်ဌာနချုပ်တိုင်းမှုနဲ့တာဝန်ရှိသူများတက်ရောက်ကြပါတယ်ကဲကျွန်တော်ဒီမှာရှမ်းပြူလဲရှုံးလာရှုလဲရှုံးရခိုင်ပြည်နယ်ကလည်းဆစ်ရှုံးပြေးတဲ့နောက်ပိုင်းမှာဒီစစ်ခွေးတွေကပေါ့နော်သူတို့ရဲ့ခေါင်းဆောင်တွေကတော့ဒီနေ့မှာဆိုဖျားတရားတွေနဲ့ပြုတ်လုံနေတာဖြစ်ပါတယ်လို့ကဲကျွန်တော်ဒီနေ့တိဆက်မှုနောက်ဆုံးအနေနဲ့ကတော့ကျွန်တော်ဒီနေ့မှာဆိုရင်အလင်းဝင်လာတဲ့တပ်သားတွေကပေါ့နော်ဒီအချမ်းပါစစ်ကောင်စီစစ်ခွေးတွေရဲ့မကောင်းကြောင်းနဲ့သူတို့ရဲ့ system ထဲမှာပေါ့နော်တကယ်တမ်းဘယ်လိုလဲဆိုတာတို့သူတို့ကပေါ်ကုန်ပြီဖြစ်ပါတယ်ဆိုတော့သူတို့ဘာတွေပြောသွားလဲနားထောင်ကြည့်ကြရအောင်နော်ဘုံကဘာလုပ်မှာလဲစစ်တိုက်မှာလားဒီတိုင်းမှာနေမှာလားကြော်ပြီးတော့မဟုတ်ဘူးကမင်းတို့အဲ့အရှိမှာပဲနေတယ်ကျွန်တော်ပြောလာလေဒါသူပခုံးမှာပွင့်နေထားတဲ့ option လေးပုံကြီးအောင်လာအရှိကိုလာပဲတိုက်မြောက်အတူတိုက်မှာလာဒါအကုန်လုံးတိုင်မင်းညှိနိုင်တဲ့ဒီစကွဲတွဲဆိုတာတိုင်မင်းညှိနိုင်တဲ့လုံမှာအောင်မြင်မဲ့အရာဝတ်စုနေအဲ့တော့မင်းတို့သွားတဲ့ပုံကြီးတော့သူ့ကြည့်တော့သူကဘန်ကားလည်းပြန်ကိုကြီးဒီကောင်ကြီးကတော့တကြက်ရံတကြက်ထဲတယ်ဟိုတကြက်ရံတကြက်ထဲတယ်အိတ်ထဲထဲတယ်တေးရှင်ဖြစ်လာပြီဒီကောင်ကြီးရှားလို့မသိတော့ဘူးလောလုံးတုံတဲ့နေရာမှာနေကျွန်တော်တို့အောက်ရှိရကောင်ကြီးပဲပြီးဆက်နေရတာတော်ဆောက်ကျင်မောင်ကတကယ်တနာဖို့ပေါ်တာကျွန်တော်အောက်ချီတာကျွန်တော်စစ်တီတကယ်တနာဖို့ပေါ်တာကျွန်တော်တို့အခုမိုးတွင်းဘက်ပဲဖြစ်လူဘက်ပဲစစ်ကောင်းနေလှုပ်ပြီးဖတ်ပြီးဆိုကျွန်တော်တို့ကရောက်တဲ့နေရာမှာကျွန်တော်တို့အုပ်ချုပ်မှုကိစ္စကိုအရင်မလုပ်ပါဘူးသူတို့နေဖို့အတွက်သူတို့မိုးလုံလေးလို့နေဖို့အတွက်နေရာလုပ်ပြီးရတယ်စားဖို့တောက်ဖို့အတွက်အရင်လုပ်ပြီးရတယ်သူတို့ဝေယဝိစအကုန်လုံးပြီးသွားမှကျွန်တော်တို့ဟာကျွန်တော်တို့ကလုပ်ရတယ်ကဲကျွန်တော်ဒီစစ်ခွေးတွေကပေါ့နော်သူတို့ခေါင်းဆောင်တွေကကြာတော့စစ်ကရီကိုမတိုက်ဘဲနဲ့သူတို့ဒီစစ်သားလေးတွေပေါ့နော်သူတို့ကရှီတန်းမှာထားပြီးမှအသက်တွေပေးခိုင်းနေတာဖြစ်ပါတယ်ဆိုတော့ဒီအချမ်းဝစစ်ကောင်စီစစ်ခွေးတတိုက်လုံးဝပေါ့နော်လုံးဝကိုမကောင်းဘူးလို့ကျွန်တော်ကအဲ့လိုပဲပြောချင်တာဖြစ်ပါတယ်ပရိသတ်တွေဘယ်လိုထင်လဲ comment မှာရေးပေးကြပါနော်ကဲကျွန်တော်ဒီနေ့ဗီဒီယိုကိုစားကနေဆုံးဖြတ်ကြည့်ရှုပေးရပရိသတ်များလုံးကျေးဇူးများတင်တယ်ပရိသတ်များလုံးရှိတဲ့နေရာတီတီမှာ baking လို့ချိုချမ်းမှချမ်းသာကြပါစေလို့ကျွန်တော်ဆုမွန်တောင်းပေးလိုက်ပါတယ်ကျွန်တော်အားလုံးနောက်ထပ်ဗီဒီယိုမှာပြန်တွေ့ကြရအောင်နော်အားလုံးပဲ have a good night ပါနော်